ကျွန်တော်တို့ဒီအချမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးမှဒီတချံပွဲကလေပြက်တယ်ပြက်သွားတယ်ပြက်သွားတယ်အာမင်္ဂလာအာမင်္ဂလာပဲပေါ့နော်ပြက်သွားတယ်အချမ်းမက်စစ်ကောင်စီကဒီတချံပွဲတွေကိုလွလွေရတဲ့ပတ်စံနေနဲ့သူတို့တွေဒီစီစဉ်နေပြည်သူလူထုကိုဤရဲ့ပြည်သူလူထုကိုဓာများတိုက်ပြီးတော့မှပြည်သူလူထုကိုအချမ်းဖတ်ပြီးတော့မှရတဲ့ပတ်စံနေနဲ့ပေါ့နော်သူတို့တွေကစီစဉ်တာဖြစ်ပါတယ်အဲ့တော့စီစဉ်နေပြီးလို့ရှိရင်ပြည်သူလူထုသွေးမြေကြတဲ့ပတ်စံနေနဲ့စီစဉ်နေစီစဉ်တဲ့အတွက်ကြောင့်ဟိုတင်ရမှာမြန်မာရင်အချမ်းမက်စီကောင်စီအခုလိုလှုပ်လိုက်တဲ့အိက္ခာဘာနဲ့တူလဲဆိုလို့ချင်းမြန်မာယဉ်ကျေးမှုကိုစော်ကားတာနဲ့အတူတူပဲမြန်မာပြည်သူပြည်သားတွေအားလုံးပေါ့နော်မြန်မာပြည်သူပြည်သားတွေအားလုံးရဲ့ယဉ်ကျေးမှုကိုစော်ကားတာနဲ့အတူတူပဲနောက်အချမ်းမက်စီကောင်စီစီစဉ်ပုံနေစီစဉ်နည်းကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဟိုတောင်ကြီးမှာဆိုလို့ရှိရင် KTV ကတောင်ကြီးကမန္တဆိုလို့ရှိရင်ဟာ KTB ကစော်တွေသူကခေါ်ထားတယ်။နော်ပတ်လို့ပေးစားလေးတွေပေါ့။အာ KTB ကစော်တွေခေါ်ထားတယ်ပေါ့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 စားလေးတွေပေါ့နော်။အဲ့ဒါလေးတွေကိုသူတို့ကနေခေါ်ထားတယ်။ဒါဘာလဲဆိုလို့ရှိရင်သူတို့အစင်တောင်ဖော်ပြတယ်။ဒီအချမ်းမက်စစ်ကောင်စီတွေအစင်တောင်ဖော်ပြတယ်။မြန်မာနိုင်ငံမှာဘာပွဲပဲလှုပ်လှုပ်ပါ။နော်။နောက်ဆုံးပြည်သူလူထုမပိုင်တော့မှမြန်မာနိုင်ငံရဲ့ဂုံတိတ်ခါကိုထိန်းလိကွယ်။ဟုတ်တယ်မလား။ပြည်သူလူထုမပိုင်တော့မှမြန်မာဒါအိုမြန်မာနိုင်ငံဂုံတိတ်ခါကိုလည်းထိမှာသူတို့ကမြန်မာနိုင်ငံရဲ့ဂုံတိတ်ခါကိုလည်းသူတို့မစင်နိုင်ဘူးနောက်ပြီးတော့မှဟိုသူတို့ရဲ့စီစဉ်ပုံစီစဉ်နည်းနည်းကမြန်မာယဉ်ကျေးမှုကိုဖျက်ဆီးတယ်မြန်မာယဉ်ကျေးမှုဖျက်ဆီးရပေါ့နော်မြန်မာယဉ်ကျေးမှုဖျက်ဆီးပလိုက်တဲ့အနေအထားမျိုးတွေ့ရတယ်အဲ့တော့တောင်ကြီးမှာဆိုလို့ရှိရင် KTB ဟာဒီနောက်ပြီးတော့မှနေပြည်တော်မှာဆိုလို့ရှိရင်လည်းဘယ်ကအဆိုတော်တွေမှမသိဘာတွေမှမသိဘူးခေါ်ထားပြီးတော့မှတတ်ဆိုခိုင်းတာတွေနောက်ရန်ကုန်မှာလည်းထုံနီလကောင်ပဲမျိုးတော်ကမန္တမသူတို့လုတ်နေတဲ့ဟာဒီအဲ့ဒါကြောင့်နောက်ဆုံးကြတော့အမြင်တော်ကပ်ပြီးတော့မှလှိုင်းတိုင်းရမှာဖောက်ဖောင်းတိုင်းကျွေးကြတယ်နော်နောက်ပကိုးကလည်းဒီအချမ်းမက်စင်ကောင်စီနဲ့ပတ်သက်တဲ့ဟာဒီဖောင်းတိုင်းကျွေးကြတယ်နော်အော်အဲ့လိုမျိုးတွေဖြစ်ကုန်အောင်အဲ့တော့အချမ်းမက်စင်ကောင်စီတွေဒီမြမယင်ကျေးမှုကိုဖျက်ဆီးပစ်လိုက်တာ ਨੇ အတူတူပဲမြမယင်ကျေးမှုကိုဖျက်ဆီးပစ်လိုက်တာနောက်ပြည်သူလူထုကပြိတက်ဖြစ်သွားတယ်ပြည်သူလူထုကအချမ်းမက်စင်ကောင်စီဘယ်လိုစီစဉ်တယ်လဲဆိုတာထန်ကြည့်တာနော်အဲ့တော့ပြည်သူတာမို့မထားတဲ့သူတွေကဘလို့ပဲဖြစ်ဖြစ်သူတို့စီစဉ်တာတွေအားလုံးကအမင်္ဂလာပဲပွဲရလည်းမလောက်စီစဉ်ပုံစီစဉ်နည်းကလည်းကောင်းမလားဆိုတော့လည်းမကောင်းဘူးပေါက်ကြ80တွေအကုန်လုံးခေါ်ပြီးတော့မှစူခိုင်းတယ်ကဲတီးရတင်ဆိုကတချင်းဆိုတယ်တီးရတင်ဆိုဆိုတယ်စူတန်ပေါက်ကြီးတွေပြန်ဖွင့်ကြည့်လိုက်ပါနော်နောက်ပြီးတော့မှမတူးတို့ဆိုတဲ့တန်ပေါက်တွေပြန်ပြီးတော့မှဖွင့်ကြည့်လိုက်ပါနောက်ပြီးတော့မှတော်တော်များများခေါ်တဲ့ဟာတွေအဲ့တော့ဒီလိုမျိုးနိုင်ငံအဆင့်အနေနဲ့ပြုလုပ်တဲ့ပွဲတွေဒါနိုင်ငံအဆင့်မဟုတ်တော့ဘူးဒါကြံဆိုတာကမ္ဘာအဆင့်ဖြစ်သွားပြီမြမယဉ်ကျေးမှုကိုကမ္ဘာအဆင့်ထိကိုထုတ်ပေါ်ပြသနောက်ထုတ်ပေါ်ပြသတာဆိုတော့ဒီအကြမ်းမက်စစ်ကောင်စီတွေတနိုင်ငံလုံးကိုမအုပ်ချုပ်တတ်ဘူးတနိုင်ငံလုံးကိုအုပ်ချုပ်ဖို့နေနေတတမြမယဉ်ကျေးမှုပွဲတာတော့မှပေါက်လုပ်ပဲစားအဆင့်တန်းနေရဘယုတ်ဒုက္ခတွေအကုန်လုံးခေါ်ပြီးတော့မှမန္တပေါ်ကိုကောက်တင်လာတာနော်ကောက်တင်လာတာကမ္ဘာအဆင့်တော်ဖို့ဆိုတာဝေးသေးတယ်။အာဆီယံအဆင့်ဆိုတာမလန်းနဲ့တော့။ပြည်တွင်းအဆင့်ဆိုတာစာမုံးပွဲကိုကြားတယ်။အဲ့တော့ဗျံပိုင်ရာနေအကုန်လုံးခေါ်တယ်။နော်မရင်ငယ်တွေတောင်6ထောင်နော်မရင်ငယ်တွေတောင်6တောင်သူတို့ရဲ့အကန့်အနေနဲ့စင်မော်တက်ပြီးဆိုတဲ့ဟာတွေအကုန်လုံးခေါ်ထားတယ်။ဘယုတ်တုတ်ခါမှာတကယ်ဘယုတ်တုတ်ခါ။အဲ့တော့ကျွန်တော်တို့ပြည်သူပြည်သားနေအားလုံးကတနေ့လုံးဒီအကြမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဟာတွေကိုထိုင်ကြည့်ပြီးတော့မှရည်ကြတာပေါ့။ကြည်ကြတယ်။အကြမ်းမက်စစ်ကောင်စီတွေအာဟိုမှာကြည့်ပါအောင်ဘလို့ဆိုတာလဲဘလို့ပုံစံကြီးဆိုတာလဲเนาะဘလို့ပုံစံနေဆိုတာလဲအဲအဲ့ဒါမျိုးလို့ပေါ့မြန်မာနိုင်ငံမှာဆိုလို့ရှိရင်မြန်မာတကြံနဲ့ပတ်သက်ပြီးအများကြီးစိုးစရာတွေရှိပါတယ်เนาะမြန်မာတကြံနဲ့ပတ်သက်တော့မှဒါအုံကျုံရေးမလားနောက်ပြီးတော့မှနှဲ့ဟောင်းတခြင်းတွေပြဆိုမလားဖြူနီးပြပါတွေဆိုဒါအများကြီးစိုးလို့ရတာပဲเนาะတည်တည်ချင်းချာတိုက်စမ်းပါတခြင်းတွေကိုတည်တည်ချာတိုက်အဆင့်အတန်းမြအောင်လုပ်စမ်းပါအဲ့တော့ဒီအချမ်းမက်စစ်ကောင်စီရဲ့စီစဉ်ပုံစီစဉ်နည်းတွေအားလုံးကိုဒါစာမုံးပွဲစစ်တာပဲတနိုင်ငံလုံးကိုအုပ်ချုပ်နိုင်တဲ့အစွမ်းအစသူတို့မရှိဘူးမြမယဉ်ကျေးမှုပွဲကိုတောင်မှမြမယဉ်ကျေးမှုရဲ့နီးမှန်လမ်းမှန်နဲ့မကျင့်ပနိုင်တဲ့အချမ်းမက်စစ်ကောင်စီကတနိုင်ငံလုံးကိုအုပ်ချုပ်ဖို့ဆိုတာသူတို့လုံးဝမဖြစ်နိုင်ဘူးတော့ဒါသူတို့ရဲ့အရေးအချင်းကိုဖော်ပြတာကမ္ဘာသူကမ္ဘာသားတွေအားလုံးကြည့်နေတယ်မြမနိုင်ငံမှာဘာပွဲပဲလှုပ်လှုပ်တကမ္ဘာလုံးကစောင့်ကြည့်တာကမ္ဘာမီဒီယာတွေကစအကုန်လုံးစောင့်ကြည့်တာအကောလုံးကစောင့်ကြည့်ပြီးတော့မှမြန်မာနိုင်ငံရဲ့ဂုံတိတ်ခါเนาะမြန်မာလူရဲ့ရိုးရာညင်ကျင်းမှုအမွေနှစ်တွေကိုထုတ်ဖော်တဲ့ဟာတွေအဲ့ဒါတွေကိုစောင့်ကြည့်တာတကဘာလုံးကအဲ့တော့သွားပြီးခွန်းတာပေါ့ဒီအကြမ်းမက်စစ်ကောင်စီတွေဒီဘာတွေဖြစ်ကုန်ပြီလဲဘာတွေဖြစ်ကုန်ပြီလဲသွားပြီး
กว่าน่ะบ่ตะไนตะกะบาลงอ่ะส่องจี้รออะจองตัวอ่ะซีเอ็นนี่อ่ะเปียวพี่ตาอาจารย์แม่สิกก่องสีดิชุ้งเน่เด้อะเทียปฐมณีเนี่ยแท้กว่าถั่วพี่ตาชุ้งเน่เด้ดีอาจารย์แม่สิกก่องสีดิญมะไนกะมาปี่ดูลูดุก็มะนันบู้เด้ปี่ดูลูดุมะปาเบ้เนี่ยขะมะรู้บาป่วยมาหลุโลไม่เอาနိုင်ငံရေးလဲအုပ်ချုပ်လို့မရဘူးစီးပွားရေးလဲလုပ်လို့မရဘူးလူမှုရေးလဲလုပ်လို့မရဘူးပညာရေးလဲလုပ်လို့မရဘူးအကုန်တရုတ်ပြတ်တယ်ငါတို့လှုပ်ချင်တိုင်းလှုပ်မယ်ဆိုပြီးခင်ဗျားတို့တွေဒီဟာဇွတ်လှုပ်နေကြတာအဲ့ဒါတန်းရွှေခေတုံးကရချင်ရမယ်အခုကျွန်တော်တို့နိုင်ငံအုပ်ချုပ်တယ်ဆိုတာကမ္ဘာအဆင့်နဲ့တွားနေတာအဲ့ဒါကြောင့်မလို့ပြည်သူလူထုကအပြည်ပြည်ဆိုင်ရာအစိုးရနဲ့ပဲတွားနေတာ NUG ဆိုတာ International အစိုးရဖြစ်တယ်အဲ့တော့အပြည်ပြည်ဆိုင်ရာအတွေးခွန်နဲ့တွားနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ရှင်ပြိုင်မှုကကမ္ဘာအဆင့်တွားတာခင်ဗျားတို့အကြမ်းမတ်စစ်ကောင်စီတခါနဲ့ကျွန်တော်တို့နီးလန်းပေးလိုက်မှာခင်ဗျားတို့ရှင်ပြိုင်ခြင်းကဘာအဆင့်ရှင်ပြိုင်ကဘာအဆင့်ကိုရှင်ပြိုင်အခုကပြည်သူလူထုကမြန်မာနိုင်ငံရေးကိုကဘာအဆင့်နဲ့ကိုရှင်ပြိုင်တာခင်ဗျားတို့အကြမ်းမတ်စစ်ကောင်စီကပေါ်သေးသေးအယမ်းဆန်လုံးနဲ့ညဝီရုပ်မြင့်တန်ကြားသတင်းကြေညာတဲ့အချက်လက်တွေပဲကြည့်မလားမြန်မာရုပ်မြင့်တန်ကြားသတင်းကြေညာတဲ့အချက်လက်တွေကိုကြည့်မလားအခုခင်ဗျားတို့အကြမ်းမတ်စစ်ကောင်စီလှုပ်သမျှလှုပ်သမျှစီစဉ်လိုက်တိုင်းအရာတွေအားလုံးကကိုပေါင်ကိုကိုလန်ထောင်းတာငါတို့အကြမ်းမတ်စစ်ကောင်စီတွေအဆင့်ကဒီလောက်ပဲရှိပါတယ်။ငါတို့အကြမ်းမတ်စစ်ကောင်စီတွေအဆင့်ကဒီလိုအဆင့်ပဲရှိပါတယ်ဆိုတော့ခင်ဗျားတို့ဖော်ပြနေတာ။ခင်ဗျားတို့ဖော်ပြနေတာ။ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့ဂုံတိတ်ခါကိမဲမှုတွေခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့ဗရန်ဘက်တာဆန်မှုတွေကိုဒီပွဲတွေမှာပါဝင်ကြတဲ့လူတွေအားလုံးကဖော်ပြနေတာ။သူတို့ကတော့ဟာငါတို့ခေရောက်ပြီပဲ။ငါတို့အကြမ်းမတ်စစ်ကောင်စီတွေအုပ်ချုပ်တဲ့ခေရောက်ပြီပဲ။ငါတို့ပြောချင်တယ်လို့ပြောမယ်။ငါတို့ဆိုချင်တယ်လို့ဆိုမယ်ဆိုပြီးခင်ဗျားတို့ကတက်ကဲကြတာလေ။ကီးတွေဝင်တာတွေမဝင်တာတွေမသိဘူးเนาะအဲကီးမှလို့ရှိရင်လည်းတောင်းပန်ရမှလည်းမသိဘူးခင်ဗျားတို့ဇွတ်ဆိုကြတယ်ကျွန်တော်ပြောပြမယ်တကွာလုံးကြည့်နေတာတနိုင်ငံလုံးကြည့်နေတာခင်ဗျားတို့စင်ပေါ်မှာစူလိုက်တဲ့အရာတွေအားလုံးကခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့ဂုံတိတ်ခံနဲ့အများကြီးတက်ဆိုင်တယ်ခင်ဗျားတို့အခုနှစ်ရက်ရှိပြီတောင်းလျှောက်မအားလာရဲ့မျက်ဖက်ကိုခင်ဗျားတို့အိုးမဲတက်တော့နေကြတာအကြမ်းမတ်စစ်ကောင်စီရဲ့အုပ်ချုပ်မှုတွေအားလုံးကိုမျက်ခွတ်ညနာကိုအိုးမဲလိုက်တော့နေကြတာတွေပဲဒီတကြမှာပါဝင်တဲ့သူတွေအားလုံးတော်တော်များများเนาะစီစဉ်တဲ့သူတွေကောเนาะစက်ပိုင်းဆိုင်ရာပုဂ္ဂိုလ်တွေကောအားလုံးတော်တော်များများကပြီးစလွယ်အကောင်လုံးစီစဉ်တယ်ခင်ဗျားတို့ပတ်စံအရန်ပေါ်နေတယ်ပေါ်ပါဗောခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေကပြည်သူလူထုစီကနေဓာတ်များတိုက်ပြီးတော့မှရလာတယ်ပေါ်ပေါ်ပပယ်နဲ့ပတ်စံနေနဲ့ခင်ဗျားတို့တွေကမြမယင်ကျေးမှုခြင်းအတုကိုဖန်တီးတာကျွန်တော်ပြောပြမြမယင်ကျေးမှုကိုဖန်တီးခြင်းနဲ့ဆိုလို့ရှိရင်နောက်ဆုံးကျွန်တော်ပြောပြမယ်စီးနဲ့ဝမ်းလေးနဲ့တော့ဆိုရင်တော့မှအတန်အရန်ကောင်းတယ်။ဘာမျိုးစစ်မှမပါသေးဘူးတော့စီးနဲ့ဝါစီးနဲ့ဝါစီးနဲ့ဝါလေးစီးနဲ့ဝါအဲ့ဒါ ਉਹ ပဲနောက်ဆုံးကျွန်တော်တို့ online မှာတွေ့ရတယ်မလားဟိုတုံကောင်းလေးတွေတုံတုံတုံနဲ့အဲ့လိုပြီးတော့မှဆိုသွားတဲ့ဟာတွေတော့မှအရန်ကောင်းတယ်။အဲ့ဒါအခုအကြမ်းမတ်စစ်ကောင်စီခေါ်ပြီးတော့မှ spelling ပေါ်မှာ sorry spelling ပေါ်မှာတော့ဖြစ်သွားပြီ။ဒီလိုမျိုးစတိတ်စင်နေပေါ်မှာဗယံပရာဆွဲတင်ထားတဲ့လူတွေတက်အများကြီးကောင်းတယ်မြန်မာနိုင်ငံမှာမျက်စိမမြင်ရတဲ့အဆိုးရော်တွေအများကြီးရှိတယ်။ဟိုဗာလဲဘယ်လိုပြောမလဲ။အဲဒီဘောက်စလေးကိုဒီလိုကျွန်တော်လက်တွန်းလဲလေးနဲ့ဆိုတာလေ။ဘလောက်အတန်ကောင်းလဲ။မျက်မမြင်အဆိုးရော်လေ။တိလားမျက်မမြင်အဆိုးရော်အရန်ကောင်းတယ်။မြန်မာနိုင်ငံမှာမျက်မမြင်အဆိုးရော်တွေရှိပါလေ။မျက်စိမမြင်အဆိုးရော်နားတော့ကြည့်ကျွန်တော်ဖွင့်ပြမယ်။မျက်စိမမြင်တဲ့အဆိုးရော်တယောက်ငွေချစ်သူတဲ့ဆိုထားတာဒါပေမဲ့ तू အရန်အတန်ကောင်းတာဘလောက်ဒီအတန်ကောင်းလဲဒါမျက်စိမမြင်ခမည်းတော်အကြမ်းမတ်စစ်ကောင်စီတွေဘက်ကခေါ်တင်ထားတဲ့ကောင်တွေတဲ့အများကြီးရှိတယ်ခမည်းတော်တွေကမျက်စိမြင်ပြီးတော့အဆင့်တန်းမရှိဒီမှာမျက်စိမမြင်ပဲနဲ့တချင်းဆိုတဲ့ကောင်တွေကအဆင့်တန်းအများကြီးရှိတယ်မျက်စိမမြင်ဘူးမျက်စိမမြင်ဘူးနော်ဆိုကြည့်နားတော်ကြည့်ငိုတိုင်းဝိုင်းစစ်ချက်တေကငွေတစ်ထိုင်များချာလာအဲ့ဒါမျက်စိမမြင်ဘူးဘလောက်အတန်လေးကနှဝင်ချိုးလဲအမျက်မမြင်နော်ဒါတော့မျက်စိမြင်တယ်မျက်စိမြင်တဲ့သူနဲ့မျက်စိမမြင်တဲ့သူနဲ့တွဲဆိုတာလားဒါမျက်စိမမြင်အောင်ဒီကောင်လေးကမာတီလိုက်ပြီးပေါ်မှာရှောင်းသွားပါ
ဘလောက်အတန်ကောင်းလဲဒါမျက်စိမမြင်တဲ့အဆိုးတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီကခေါ်ဆိုထားတဲ့သူတွေအားလုံးမျက်စိမြင်ပြီးတော့မှမြမယဉ်ကျေးမှုခင်ဗျားတို့ဖျက်ဆီးတယ်ခင်ဗျားတို့ပေါ်ပြလာဖြစ်ဖို့အရေးမကြီးဘူးကိုတခုခုလှုပ်လိုက်တိုင်းလှုပ်လိုက်တိုင်းလှုပ်လိုက်တိုင်းကကိုမြမယဉ်ကျေးမှုရဲ့ဂုဏ်သိက္ခာကိုကိုကဆွဲတင်နေတာလားဆွဲချနေတာလားအဲ့ဒါစဉ်းစားဆွဲချနေတာလားဆွဲတင်နေတာကိုလှုပ်မယ်ဆိုလို့ရှိရင်လေဆွဲတင်တဲ့အနေထားနဲ့လှုပ်ပါနော်ဆွဲတင်တဲ့အနေထားနဲ့ကြိုးစားဆွဲတင်တဲ့အနေထားနဲ့လှုပ်ညက်နှက်ပြောင်ယူတန်းပြီးတော့မှခင်ဗျားတို့ကိုလိုင်းလွှင့်နေတာအဲစကိုင်းနက်ကလိုင်းလွှင့်နေညရီကလိုင်းလွှင့်နေအဲ့လိုင်းလွှင့်တဲ့သူတွေအားလုံးကလည်းလွတ်ထားပြီးတော့မှသူတို့လည်းလေဘရန်ဘရန်လွတ်တာတားလို့မရဘူးလေခင်ဗျားတို့ကစင်ပေါ်ကိုတက်လာတာဘဲအဘာအကက်အနေနဲ့တက်လာတယ်မသိဟိုအဘာကနဲ့ငါပြီးရဲ့ဒီအဘာနဲ့ငါကပြီးရဲ့ဆိုပြီးတော့မှစင်ပေါ်ကိုဗျံပရာတက်လာပြီးတော့မှနောက်ဆုံးစက်ပိုင်းဆိုင်ရာတွေကိုမလေးစားပွဲစီစဉ်သူတွေကိုမလေးစားမဲနဲ့ခင်ဗျားတို့တွေဒီဗျံပရာပေါင်းတောင်း8000နဲ့စင်ပေါ်ကိုတက်လာပြီးတော့မှဆိုတာလေအဲ့တော့အားလုံးကလည်းလွတ်ထားပြီးတော့မှခင်ဗျားတို့ကိုကဲအယူတွေစိတ်ချမ်းသာရင်ကဘာအေဂျင့်နဲ့ဆိုပြီးတော့ live လွှင့်တဲ့သူတွေဘာမှမပြောတော့ဘူးနော်စက်သမားကြီးလည်းဘာမှမပြောတော့ဘူးတန်ဆိုးကြီးတွေတန်ချောင်ကြီးတွေခက်ကြတယ်អော်ကြတယ်ဆိုကြတယ်ပြည်သူတွေအားလုံးအထိုင်ကြတာပေါ့ပြည်သူတွေအားလုံးအထိုင်ကြတာနော်အဲ့ဒါမျိုးတွေမကောင်းပါဘူးခင်ဗျားတို့တွေဒီဒါမျိုးတွေလုပ်တယ်ဆိုတာကလေညီမယဉ်ကျေးမှုခင်ဗျားတို့အယံကိုဖျက်ဆီးပစ်တယ်အယံကိုခင်ဗျားတို့ကဖျက်ဆီးပစ်တယ်အဲ့တော့ခင်ဗျားတို့ကလည်းမြမယဉ်ကျေးမှုအယံဖြည့်ဆည်းပြစ်တယ်အဲ့တော့စဉ်းစားခင်ဗျားတို့အခုစီစဉ်တဲ့တွေအားလုံးကအကြမ်းမဲ့စစ်ကောင်စီမရောက်နိုင်ရင်မျက်နှာကိုခင်ဗျားတို့အိုးမဲ့တုံနေခင်ဗျားတို့မရောက်နိုင်ရင်ဂုံသိက္ခာကိုတက်လာအောင်ခင်ဗျားတို့လုပ်နေအောင်မဟုတ်ဘူးနော်အောက်ကနေပြီးတော့မှဖြစ်ပြက်နေတဲ့ပုံကိုယ်တွေအားလုံးမရောက်နိုင်ရင်ဂုံသိက္ခာကိုတက်လာအောင်လုပ်ပေးနေရလည်းမဟုတ်ဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဂုံသိက္ခာတွေကိုတက်လာနေရလည်းမဟုတ်ဘူးခင်ဗျားတို့မင်းအောင်လိုင်ရဲ့မျက်နှာကိုအိုးမဲအတိထိုင်တုတ်နေကြတာအိုးမဲကိုတုတ်တာမှနည်းနည်းလေးတုတ်တာမျိုးပပတ်ဆက်ဆက်ခင်ဗျားတို့တုတ်နေအခုခင်ဗျားတို့ဒီပွဲကိုစီစဉ်တဲ့သူတွေကအားလုံးကပတ်ဝန်းတဲ့သူတွေအားလုံးကမြမယဉ်ကျေးမှုနားမလဲမြမထုံတန်းစင်လာတွေကိုခင်ဗျားတို့နားမလဲတော်ဝင်ဆန်အမယ်ဆိုတဲ့စကားလုံးတွေကိုခင်ဗျားတို့နားမလဲမြမတမိုင်းကိုခင်ဗျားတို့ဖျက်ဆီးပစ်တာမြမတမိုင်းကိုမြောင်းနေတဲတဲ့မြောင်းနေခင်ဗျားတို့အကုန်တွန်ချတာတဲတဲ့တွန်ချတာသူများနိုင်ငံမှာလေသူများနိုင်ငံမှာအခါကြီးရက်ကြီးဆိုလို့ရှင်ဘောင်းမီတိုရီနဲ့သွားလို့များတော့ယူရီးယားမှာဒီလောက်အတူအပြက်ဝစ်တဲ့ယူရီးယားနိုင်ငံပဲဒါပေမဲ့သူတို့ရဲ့တော်ဝင်ဆန်တဲ့ပွဲမျိုးဆိုလို့ရှင်အတူပြက်နဲ့ဝင်လာလို့ရှင်သူတို့တွေဒီအဲ့ဒါအရေးကြီးတယ်သွားနိုင်ငံခြားသားပဲဖြစ်ပါပဲဖြစ်ဖြစ်အဲ့ဒီအတူပြက်ကြီးနဲ့မဝင်လာနဲ့လုံးဝလက်မခံဘူးဆိုပြီးသူတို့ကအခုလိုမျိုးပေါ်တင်လူချားထဲမှာမောင်းထုတ်တာခင်ဗျားတို့ရဲ့အကြမ်းမဲ့စစ်ကောင်စီအတောင်းဝိုင်းတွေကတော်တော်လေးဘယုတ်ဒုက္ခတော်တော်လေးကိုကင်းမဲ့ပြီးတော့မှမြန်မာနိုင်ငံရဲ့ရိုးရတဲ့ခြံကိုခင်ဗျားတို့ဖျက်ဆီးပလိုက်တယ်ပြည်သူကမပါဝင်ဘူးဝေထားကွာခင်ဗျားတို့ကစောင့်ထင်းရမှာပေါ့ပို့ပြီးတော့ပြည်သူမပါဝင်ဘူးဆိုရင်တော့မှခင်ဗျားတို့ကပို့ပြီးတော့မှခင်ဗျားတို့ကတာဝန်ပူကြီးသွားပြီတော်ဝင်ပူကြီးရောင်းဖြစ်တဲ့ပြောင်ခင်ဗျားတို့က professional ဆန်ဆန်ပူပြီးခင်ဗျားတို့ကစီစဉ်ပြရအောင်ပြည်သူလူထုပါဝင်ခြင်းလာအောင်ခင်ဗျားတို့ကစီယုံတက်ပြီးတော့မှအကောင်ဆုံးသောစိတ်ဓာတ်မျိုးတွေနဲ့ခင်ဗျားတို့ကစီစဉ်တက်အခုကဘာလဲဟာ okay နားခါရီကောဘာရီကောညာလို့ရှောက်အောင်ဟင်ပြီးတော့တုံတုံဘာရီမှမသိဘူးနော်အဲ့တော့ငါတို့ကဒီအကြောင်းပြောပြီးဆိုပြတော့ဘာကြောင့်ပြောရလဲတဲ့လားမြမယဉ်ကျေးမှုတွေကိုမင်းတို့တဲလေးရည်တွန်လုပ်လိုက်အခုမင်းတို့ဒီတကြံနေပွဲတွေအားလုံးကကပအစ်စ်မီဒီယာတွေအားလုံးစောင့်ကြည့်နေတာကပအစ်စ်မီဒီယာတွေမင်းတို့မြောက်တွေကလွှင့်မှလွှင့်မယ်ဆိုပြီးတော့မင်းတို့မထင်နဲ့မြမအတန်လွှင့်မယ်လို့မထင်နဲ့ကပအင်တာနက်ရှင်နယ်မီဒီယာတွေအကုန်စောင့်ကြည့်နေတာအဲ့ဒီကပအင်တာနက်ရှင်နယ်မီဒီယာတွေပေါ်မှာမင်းတို့ကဘာဖြစ်သွားသလားစုပ်ပြတ်တက်နေတာပဲစုပ်ပြတ်တက်နေတာပဲအရေးချင်းကိုမရှိဘူးတဲ့စုပ်ပြတ်တက်နေတာမြမယဉ်ကျေးမှုမြောင်းတဲ့ကိုထိုးချပလိုက်တယ်ဟင်ပြီးလို့ရှင်မင်းတို့ဟိုမင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအသက်ကြီးတဲ့ကောင်တွေအားလုံးကလည်းဟိုတရက်ကဟိုတယ်မှာနော်
ဟိုတယ်မှာမင်းတို့အသက်ကြီးရဲ့ကောင်လေးမင်းတို့အကြမ်းမဆစ်ကောင်စီတွေဘက်ထဲရကောင်လေးအသက်60ကျော်ကောင်လေးရောအသက်60ဝန်းကျင်55ဝန်းကျင်နေအားလုံးမင်းတို့ဟိုတယ်တစ်ခုလုံးကိုမင်းတို့ငှားပြီးတော့မှအဲ့ဒီတဲမှာပြည်တစားမားတွေအကုန်ခေါ်ပြီးမင်းတို့တွေတညလုံးကဲတာကွာငါအဲ့ဒီတဲမှာပါတဲ့လူတွေအားလုံးငါသိတယ်နော်အကုန်လုံးငါဆွဲထုတ်ပေးလိုက်လို့ရှင်မင်းတို့ဆောက်ရွက်ကွယ်မယ်အသက်ကြီးလို့ရှင်ရင်ဘာလို့ရမှာလဲတကြံကာလမှာဥပုပ်ဆောင်ရမယ်အချင်းတီလာပြရမယ်နိုင်ငံအုပ်ချုပ်တဲ့သူတွေကဓာတ်တွေကိုပုံသက်တည်ပြအမေစုတို့ကဆိုလို့ချင်းတမနာကြီးဦးဝင်းမြင့်တို့အမေစုတို့ဘလို့ရေးကစားရမလဲဘလို့ပုံစံတော့ရမလဲအကုန်လုံးတက်ပြီပုံသက်တည်ခေါ်ပြတာမင်းတို့အကြမ်းစစ်ကောင်စီအတိုင်းဝိုင်းဘက်ကအဲ့လိုမဟုတ်ဘူးမင်းတို့အကြမ်းစစ်ကောင်စီအတိုင်းဝိုင်းဘက်ကခေါင်းဆောင်တွေကဟိုတယ်ကြီးကိုငှားလိုက်တယ်တညလုံးမင်းတို့အရက်တွေတောက်စားမူရင်အသက်50ကျော်တွေရော60ကျော်တွေရောပြည်ထစာမားနေတဲ့ဟိုတယ်မှာအခန်းကြီးအကုန်အပြည့်ငှားထားပြီးမင်းတို့တွေပျော်ပါးကြတာမနက်မိုးလင်းလာတော့မှကိုရံတော်အဆောင်တွေကနေပြီးတော့မင်းတို့ရဲ့မင်းတို့ကိုအိမ်လိုက်ပို့လိုက်ရတယ်။အိမ်လိုက်ပို့တော့မှဟိုဖျားတရားလိုလိုဘာလိုလိုအဲ့လိုမျိုးပုံစံနေနဲ့မင်းတို့တွေကလှုပ်။ဒါတည်းကကြည့်မကောင်းဘူးလေ။မင်းတို့နိုင်ငံအုပ်ချုပ်တဲ့သူတွေဆိုတာဘာလို့ရမှာလဲ။ပုံသက်တွေကောင်းပြရမှာပေါ့။ပုံသက်တွေကောင်းပြရမယ်။နောက်ပြီးတော့မှဟိုဘာပဲဖြစ်ဖြစ်ဟိုဖျားကြောင်းကံသွားပြရမယ်။ဒါမြမရိုးရတကြံဆိုတာအသက်ကြီးတဲ့သူတွေရဲ့ခြေထောက်တွေကိုဈေးပေးရမယ်အသက်ကြီးတဲ့သူတွေရဲ့ဒီခြေသေးတွေလက်သေးတွေကိုညှက်ပေးရမယ်နိုင်ငံဥဆောင်တဲ့သူတွေနော်ခြေသေးတွေလက်သေးတွေကိုညှက်ပေးရမယ်အဲ့ဒီမြင်ကွင်းငါတို့မမြင်ဘူးလုံးဝမမြင်ဘူးအပြည်သူမပါဝင်ဘူးဆိုရင်တော့မင်းတို့တွေကအများကြီးမြမယဉ်ကျေးမှုအမွေအနှစ်တွေကိုအကုန်လုံးဖော်ထုတ်ပြပြီးတော့မှပြည်သူလူထုလေးစားတဲ့ဟာမျိုးတွေမင်းတို့ကလုပ်ပြမှာမင်းတို့စားမှမရှိဘူးပြီးလို့ရှိရင်ဖုန်ကြီးเจ้าနေမှာတန်ガတော့ဖုန်ကြီးဝစ်တယ်เนาะပြီးလို့ရှိရင်ဖုန်ကြီးမဝစ်နိုင်တဲ့သူတွေကိုဖုန်ကြီးဝစ်တာတွေလုပ်ပေးတယ်တီလာရှင်မဝစ်နိုင်တဲ့သူတွေကိုတီလာရှင်ဆရာလေးမဝစ်နိုင်တဲ့သူတွေကိုဆရာလေးဝစ်တယ်အဲ့ဒါမျိုးတွေကိုအစင်အဆက်သမိုင်းအစင်အလာအလဲအကောလုံးကလုပ်ပေးတယ်အလူတန်းလုပ်တဲ့ကိစ္စတွေကဆိုအကောလုံးအလူတန်းဝိုင်းလုပ်ကြမြမယင်ကြီးမှုတွေကိုဖော်ထုတ်ရတာဒါပေမဲ့တဏ္ဍခါတကြံရှိမယ်နော်တဏ္ဍခါတကြံရှိမယ်ဒါပေမဲ့နတ်တဖြူရေမွေးတွေနဲ့နော်နတ်တဖြူတဏ္ဍခါတကြံတွေရှိမယ်အမျိုးမျိုးအဲ့ဒီအရာတွေနော်တဏ္ဍခါလိမ့်ပြီးတဲ့တကြံရှိမယ်အဲ့ဒါတွေအားလုံးကိုကျွန်တော်တို့တွေအားလုံးကဘာတိအောင်ဖော်ထုတ်ပြတဲ့အရာမျိုးဖြစ်တယ်အဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီရဲ့ဘက်ကဘယ်လောက်ထိပွဲငတ်နေလဲမသိဘူးပွဲငတ်တာမှာတော်တော်ကိုငတ်ပြီးတော့မှတော်တော်ကိုစုတ်ချလမ်းပြန်နေအောင်မင်းတို့လုပ်ပါအဲ့ဒီအရာတွေအားလုံးမြန်မာလူမျိုးတွေရဲ့အစဉ်အလာကြီးမားမှုတကြံပွဲကြီးကိုခင်ဗျားတို့တွေဒီအားလုံးပဲညောင်းနေကိုတစ်ခါထည့်ပလိုက်တာအဲ့တော့ခင်ဗျားတို့ရဲ့အကြမ်းစစ်ကောင်စီရဲ့အထက်မှာမြန်မာနိုင်ငံတတ်မှုမရှိဘူးပြည်သူလူထုကပဲတတ်မှုရှိတယ်ပြည်သူလူထုကဒီချိန်မှာတကြံအကြောင်းပြောဆိုလို့ရှိရင်အကုန်ပြောတယ်ကာကြီးကနေအာဒီအကုန်ပြောပြခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကလူတွေကတကြံအကြောင်းဘာမှမပြောတတ်ဘူးအခုကျွန်တော်တို့တကြံရဲ့ယဉ်ကျေးမှုအမွေအနှစ်ဒီလိုအနှစ်သာရပြောတာတော့မှအောက်မှာခင်ဗျားတို့ကုသလာယူနေကြတာပပတ်ဆက်ဆက်လာဆဲကြတာပပတ်ဆက်ဆက်လာကလော်တုံနေကြဒါခင်ဗျားတို့ဘက်ကနော်ခင်ဗျားတို့ဘက်ကလူတွေမိုက်ရိုင်းတာမှတော်တော်လာပြီးမိုက်ရိုင်းတာနော်ခင်ဗျားတို့ကအဲ့ဒါတကြံပွဲဆင်နေဝင်နေတာလေနှစ်ကူးကာလမှာနှစ်ကူးကာလမှာခင်ဗျားတို့တွေအားလုံးကစိတ်ကအများကြီးတန့်ရှင်းရစိတ်ကိုရှင်းရှင်းလင်းလင်းထားရမယ်ဘာပွဲပဲလို့လို့ခင်ဗျားတို့ဒီနိုင်ငံတကာကိုချပြလို့ရတဲ့ပွဲမျိုးကိုစီစဉ်ရပါပြီးဆိုလည်းမစီစဉ်ရဘူးမြန်မာနဲ့ပတ်သက်တဲ့သတင်းချုပ်ပွဲပဲလို့လို့မိဘုံပြန်ပွဲပဲလို့လို့တကြံပွဲပဲလို့လို့ကိုမြန်မာတို့ရဲ့ယဉ်ကျေးမှုကိုကဘာအဆင့်တိအောင်ကြီးကျယ်ခမ်းနားစွာနဲ့လုပ်ရမယ်တတိုင်းပြည်လုံးပါဝင်လာအောင်ခင်ဗျားတို့ဥဆောင်တမ်းအခုခင်ဗျားတို့လုပ်တဲ့ပွဲတွေအားလုံးပြည်သူလူထုတဆမှမပါအောင်မပါတဲ့အခါမှာလည်းခင်ဗျားတို့တွေကအဲ့ဒီမပါဘာမှဖြစ်ပါဦးတဲ့စောက်ကြီးဆက်ကြမလို့ဆိုတော့ခင်ဗျားတို့တွေအားလုံးဒီတိုင်းဆက်လုပ်ကြမပိုင်တော့မှခင်ဗျားတို့တွေကညမရိုးရထုံတန်းအစင်လာအတိုင်းကိုခင်ဗျားတို့တွေကဒီဇိုင်းမမတ်လုပ်သွားရတယ်အခုကျွန်တော်ပြပြမယ်ခင်ဗျားတို့ဒီတချံလုပ်တယ်ခင်ဗျားတို့တက်တွင်းထဲမှာရှိနေတဲ့ဘူဂရော်တွေအကျွေးတွေအများကြီးအထည်ဘိုးတွေအကျွေးတွေအများကြီးယူထားတာဘယ်နေ့မှဝမ်းဆက်ကိုမနဲ့တစုံနေ့လယ်တစုံညနေတစုံဆိုပြီးတော့ခင်ဗျားတို့တွေဒီအထည်ဘိုးတွေအကျွေးတွေအများကြီးရှိတယ်နေပြီးတော့နေပြီးတော့ဈေးမှာခင်ဗျားတို့ဘူဂရော်တွေဘူဂျုတ်ဂရော်တွေအထဲဈေးကွက်မှာ
အများကြီးအကျွေးရှိနော်အဲ့တော့ဘေးရမှာဘာတွေဝင်မယ်ဘေးရမှာဟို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 ကောင်းမတဲ့ငါကတော့ဘလို့တာအောင်ဝင်မယ်ဆိုတော့ခင်ဗျားတို့တွေဒီအဝိစားစနစ်မူတွေနဲ့တူခင်ဗျားတို့တွေဒီချုပ်ထားတဲ့ကိစ္စတွေအလုံးအကျွေးတွေကြီးပဲအဲ့ဒါခင်ဗျားတို့ဘူဂရော်ရီဘူဂျုတ်ဂရော်ရီရဲ့ကြားမှာရှိနေတဲ့အခြေအနေဟုတ်ပြီလားနောက်တစ်ခုပြောပြမယ်ခင်ဗျားတို့ဘူဂျုတ်တီကောဘူမူးတီကောအားလုံးဘယ်ဟိုတယ်မှာဘလို့တဲရမလဲဘယ်ဟိုတယ်မှာဘယ်မင်းငယ်တွေနဲ့နှံ့ရမလဲဘယ်ကီတီတီဆိုင်မှာဘလို့လောက်ရမလဲဆိုတော့ခင်ဗျားတို့တွေဒီအခုကြဲကခင်ဗျားတို့တွေဒီအကျွေးတွေအများကြီးရှိတယ်။ငါတို့လာဆက်မယ်နော်။အညီလေးအဲ့ဒါစဉ်းမှတ်ထားလိုက်။နော်။နေပြီးတော့မှဆိုဘယ်ကီတီတီဆိုင်မှာငါတို့ဒီနေရာအားလုံးစဉ်းမှတ်ထားပြီနော်။ဒီနေရာအားလုံးနော်စားတာတောက်တာတွေအားလုံးနော်။အဲ့တော့ဒီတကြံပွဲကြီးလည်းပြီးလည်းပြီးသွားအောင်။ကီတီတီဆိုင်ကလူတွေအားလုံးကခင်ဗျားတို့ဗိုလ်မှူးတွေဗိုလ်တချို့ဗိုလ်ချုပ်တွေနော်အာနောက်တော့မှရဲမှုရဲချုပ်တွေအကျွေးလာဆက်ပါအောင်လောက်ပါအောင်ဆရာရဲကျွန်တော်ဒီတကြံအတော်တွင်းမှာ KTB မှာ KTB ခန်းမှာ3ရက်အစားရှင်းမှုကျန်နေတော့အဲ့ဒါလုတ်ပေးပါအောင်ဆိုပြီးတော့မှဆရာရဲလောက်ပါအောင် KTB ကတော့ပြောတာပေါ့ဆရာရဲလောက်ပါအောင်နော်ဘူလီရဲရဲမှုရဲအဲ့ဒါလေးလောက်ပါအောင်အကျွေးလေးဆက်ပေးပါအောင် KTB ရဲ့ KTB session က50 session ယူထားတာကြီးတညာလုံးယူထားတာလေးအော်မာဟိုတယ်မှာဆိုလို့ရှိရင်လည်းအဲ့လိုပဲလောက်ပါအောင်ဘူလေးတို့ဟိုတယ်မှာ9ရက်စာတဲထားတဲ့ခါမရှင်းရသေးဘူးကျွန်တော်တို့ပြီးပါအောင်အကျွေးအကုန်တောင်းပါမင်းတို့ကနောက်ကွယ်ကမင်းတို့ရဲ့ပုံစံတွေကစိုက်နဲ့ဂိုင်းနဲ့မသိမဲ့မင်းတို့ကပဲပတ်ဆက်ရှိတယ်လို့ဘာလို့လို့နဲ့စင်းနဲ့မှတ်ထားလိုက်တော့စင်းနဲ့မှတ်ထားလိုက်တော့မင်းတို့တွေအားလုံးပြီးလို့ရှိရင်အဲ့ဒီအရာတွေအားလုံးကိုမင်းတို့ဘယ်လိုရှာသလဲပြည်သူလူထုစီကမတရားသောညှစ်ထုတ်ပြီးတော့မှမင်းတို့တွေဒီအဲ့ဒီပတ်ဆက်ကိုမင်းတို့ပြန်ရှာတယ်ပြည်သူလူထုစီကနေဓမြတိုက်ပြီးတော့မှမင်းတို့ရှာတယ်။နော်။တင်းမင်းတို့ဘယ်မှာဖြုံးတယ်လဲ။ KTB မှာဆက်ဟိုတယ်။အဲ့ဒီမှာမင်းတို့ဖြုံးတယ်။အဲ့တော့မင်းတို့အမျိုးသားတွေကြတော့တကြံပွဲပြီးသွားပြီဆိုလို့ရှိရင် KTB ကလိုက်အကျွေးတောင်းမယ်။မှာဆက်ကလိုက်အကျွေးတောင်းမယ်။ဟိုတယ်တွေအင်းတွေကနေလိုက်ပြီးတော့မှအကျွေးတောင်းမယ်မင်းတို့ကို။မင်းတို့ဘိုးချုပ်ဂရော်ရီ၊ဘိုးမူဂရော်ရီ၊နော်ရဲချုပ်ဂရော်ရီမင်းတို့အဲ့ဒီဂရော်ရီကြတော့ဟိုးဈေးထဲမှာရှိတဲ့အထေဆိုင်ညအထေဆိုင်ညအထေဆိုင်ညအားလုံးကလည်းဘာဖြစ်မလဲเนาะအဲ့ဒီအထေဆိုင်ညအထေဆိုင်ညအထေဆိုင်ညအားလုံးကလည်းမင်းတို့အကျွေးလိုက်တာမယ်ကြားလားเนาะကြားလားအရှင်းဆုံးပဲပြောပြတာเนาะအဲ့တော့မင်းဒီလောက်သိတယ်ဆိုလို့ရှိရင်ねမင်းလဲဒလန်ねမင်းလို့ကောင်းကတခါတည်းပြောလိုက်မယ်မင်းစောက်ချိုးတွေကိုပြင်လိုက်ဟုတ်လားမင်းတို့တက်တွင်းထဲမှာထမင်းစားရေတောက်ကိစ္စတွေအားလုံးငါသိတယ်။ကြားလား။သဘောပေါက် right man ဆိုတဲ့ကောင်။မင်းတို့တက်ထဲကကောင်နေအားလုံးကမင်းတို့ပါဇက်ဟားလိုက်တဲ့နဲ့ဥပနခွေရှိတယ်ဆိုတာငါတို့ပြည်သူလူထုအကုန်သိပြီသား။ကြားလား။သဘောပေါက်။မင်းတို့ရဲ့တက်ထဲကကောင်နေရဲ့စောက်ချင်းနေအားလုံးက NLD ရဲ့လွတ်တော်ထဲမှာမင်းတို့အစိတ်သားတွေဝင်ပါကြဲကွာဇရိုက်ဆန့်လုံးကြဲကွာအဲ့ဒီဂရုကမင်းတို့ရဲ့ဦးဘယ်နှခွေရှိလဲဆိုတာငါတို့အကုန်သိပြီသားကြားလားကြားလားရှင်းလားနော်ဇင်ရိုက်ဆန်ဆန်နဲ့လွတ်တော်တွေမှာ NND ရဲ့လွတ်တော်ငါးနှစ်တက်တန်းတွေမှာမင်းတို့အစိတ်သားကောင်တွေဗာမဲတပြားမှမရပဲနဲ့ဇင်ရိုက်ဆန်ဆန်နဲ့ဆင်းမတက်မင်းတို့တွေဒီဝင်ပြီးတော့မှမိုက်ရိုင်းခဲ့တဲ့ကိစ္စတွေအများကြီးရှိကြားလားမင်းရဲ့အုံနောက်လေးနဲ့လာမပြောနဲ့မင်းတို့တက်ထင်းကကောင်နေရဲ့နေပုံထိုင်ပုံစားပုံတောက်ပုံပါဇက်လေးဟားလိုက်တာနဲ့ဥပနခွေရှိတယ်လေအကောလုံးသိတယ်အကောလုံးသိတယ်ရှင်းလားဒီခစ်ကငါတို့အထင်းထဲမှာအပွင့်လင်းဆုံးပြောပြမယ်နော်မင်းတို့တက်ထင်းမှာရှိနေတဲ့ဖရဲသီးတွေတာယာနေတယ်လို့မထင်နဲ့မင်းတို့တက်ထင်းမှာပြည်သူဘတ်တော်သားဖရဲသီးတွေတပုံကြီးရှိတယ်ပြည်သူတွေကိုအမြဲတမ်းသတင်းပို့နေတဲ့ဖရဲသီးတွေတပုံကြီးရှိတယ်မှတ်ထားကြားလားမင်းတို့အထဲထဲမှာဘူဂရောကဘလို့စောက်ချင်းရှိတယ်လဲဘဲဘူဂရောကဘလို့မျိုးတက်ထဲမှာအကျွေးလဲပတ်ပြီးတော့မှချီးတယ်လဲရှင်းလားမင်းတို့တက်ထဲမှာရှိနေတဲ့ဘူဂရောဒီဓမ္မစကြပြီးလို့ရှင်စောက်တင်းဘလို့ထိုင်တုတ်လဲဆိုတာစအကောလုံးသိတယ်သဘောပေါက်လားသဘောပေါက်လားမင်းတို့ဘာသိချင်သေးလဲမင်းတို့အထဲထဲမှာဘာတွေရှိနေရဲဆိုတာအကောမသိတယ်တလောက်တီကိုစုတ်ပြတ်တက်နေပြီးတော့မှဟာကွက်တီအင်မတန်ပေါက်နေတာတော့မှမင်းတို့တွေအားလုံးကမြမယင်ကြီးမှုတွေကိုညောင်းနေတဲ့ကိုပို့တာညောင်းနေကိုပို့နေတာမင်းအောင်လိုင်းကိုမင်းတို့တွေအားလုံးက
မပန်ပိုးဘူးမင်းအောင်နိုင်ကလည်းနိုင်ငံဖြတ်စည်းတယ်မင်းတို့လက်အောက်ငယ်သားတွေအားလုံးကလည်းမင်းအောင်နိုင်တို့စိုးဝင်းတို့ရဲ့ဂုံတိတ်ခါတို့ထပ်ဖြတ်စည်းတယ်ရှင်းလားအဲ့တော့မင်းတို့တွေအားလုံးကအချင်းချင်းဖြတ်စည်းကြအချင်းချင်းဂယုမဆိုင်ကြအောင်အမိကြက်ရင်အမိစားတယ်ခေါင်းကြက်ရင်ခေါင်းစားတယ်ရှင်းလားငါပြောတာအဲ့တော့မင်းတို့အချင်းချင်းမှလည်းယူတီလေးစားမှုဆိုတာမရှိတော့ဘူးယူတီလေးစားမှုလည်းမရှိဘူးမင်းတို့အချင်းချင်းကြားထဲမှာတော့မှယူတီလေးစားမှုမရှိဘူးဆိုလို့ရှိရင်နိုင်ငံနဲ့ပတ်သက်တဲ့ယဉ်ကျေးမှုအမှုကဲမင်းတို့ကြံလို့တယ်ကွာမြမယဉ်ကျေးမှုဘယ်နားလေးတက်လာလဲမြမယဉ်ကျေးမှုဘယ်အချက်လက်ကတက်လာတယ်လဲကဲပြောစမ်းနှစ်ရက်ရှိပြီမြမယဉ်ကျေးမှုဘယ်နားလေးတက်လာလဲမြမယဉ်ကျေးမှုနဲ့ပတ်သက်ပြီးကဘာကြီးကိုဘယ်အချက်လက်လေးပြသချင်တယ်လဲဘယ်ဟာလေးပြသချင်တယ်ဖယားလေးကို message ပေးခြင်းတည်းလေကျွန်တော်ကျမတို့ရဲ့မြန်မာနိုင်ငံမှာနှစ်ကူးတကြံသည်ဘယ်အချက်လက်နဲ့တွားနေပါလဲဘလို့ပုံစံမျိုးနဲ့တွားနေပါလဲကဲမင်းတို့ချပြတတ်လားမန္တလေးမှာလား no နေပြည်တော်မှာလားတွေ့တော့မတွေ့ဘူးရန်ကုန်မှာလား no ဟင်ပေါက်ကီယာ80ပေါက်ကီယာ80တောင်း6000နဲ့အားလုံးကိုစင်ဘောကိုတင်ပြီးတော့မှမင်းတို့ခေါ်ပြီးတော့မှမင်းတို့ပေါက်လုတ်ပဲစားအကုန်လုတ်ပြီးတော့မှညီမယင်ချင်းမှုကိုမြောင်းထဲကိုဆွဲချပလိုက်တယ်အဲ့ဒါများမြန်မာနိုင်ငံအုပ်ချုပ်မယ်တဲ့ဟင်ပြည်သူ့မားတွေကိုစင်ဘောခေါ်တင်ပြီးတော့မှတချင်းနေစုခိုင်းနော်တချို့တော့အစိုးရတွေ professional ဆန်နေတဲ့အစိုးရတွေအားလုံးကိုဟိုတယ်တွေငှားပြီးတော့မှပြီးလို့ရှိရင်ဖျက်ဆီးပလိုက်သေးတယ်အဲ့ဒီအစိုးရတွေနဲ့မင်းတို့ညသွားအိမ်အိတ်နေတာနော်ဖျက်ဆီးပလိုက်သေးတယ်အယောစားရင်းနဲ့မင်းတို့တွေဒီခေါ်ချပလိုက်တယ်ရသလားကျွန်တော်နေတဲ့ဒီတိုင်းမှာတော့ဒီအစူရောကိုကျွန်တော်ရအောင်ခေါ်ပြမယ်ဒီ professional အစူရောကိုကျွန်တော်ရအောင်ခေါ်ပြမယ်အဲ့ဒီ professional အစူရောရအောင်ခေါ်ပြမယ်နေရာရအောင်ဆိုပြမှာအဲ့ဒီ professional အစူရောနဲ့လေခမရတွေညှိပြီးတော့မှဘယ်လောက်ယူမလဲ340ယူမလား350ယူမလား300ယူမလားမင်းတို့ညှိပလိုက်တယ်ပင်အယောစားပဲအဲ့လိုမျိုးကိစ္စယုံမို့ကောင်းတဲ့ကိစ္စတွေကိုတော့မလုပ်ချင်ဘူးတိတ်ယုံမို့ကောင်းတယ်ဘယ်အချက်လက်တွေမင်းတို့အုပ်ချုပ်တယ်လဲဘာတွေလဲမိမယဉ်ကျေးမှုဘယ်နာလဲဘာမှမပြနိုင်ဘူးမိမယဉ်ကျေးမှုတစ်စက်မှမပြနိုင်တဲ့အဖွဲ့နှစ်ရက်ရှိနေမိမယဉ်ကျေးမှုတစ်စက်မှမရှိဘူးမိမယဉ်ကျေးမှုနေနေမအောင်မပေါ်လွယ်ဘူးတကယ်ဆိုဒီလိုက်လွဲ့နေတာဓာတ်နဲ့အားလုံးကအသက်ကြီးတဲ့ဘိုးဘွားတွေအားလုံးကိုခေါင်းလျှော်ပေးတာဒီဒါတော့နိုင်ငံလူကြီးကိုယ်တိုင်ကလုပ်ပြရမှာလေခေါင်းလျှော်ပေးတဲ့လုပ်ငန်းတွေအသက်ကြီးတဲ့သူတွေကဲသူတို့စစ်တပ်မှာဆိုလို့ရှိရင်စစ်မှုထမ်းဟောင်းအသက်ကြီးတဲ့သူတွေမရှိဘူးလားရှိတာပေါ့အဲ့စစ်မှုထမ်းဟောင်းအသက်ကြီးတဲ့သူတွေကိုခေါင်းလျှော်ပေးတာဒီမှာသူတို့လုပ်လေခြေတိုင်းခြေသေးညက်တာတွေသူတို့လုပ်ပေးလေဒါတွေတော့ကသူတို့မလုပ်ပေးဘူးပဲစာပြီးတော့မှတကြံဖွင့်ကြဲဟုကပြည်သာမားရီနဲ့နှစ်ပါးသွားနေတယ်။နောက်ပြည်သာမားရီနဲ့ပဲသူတို့ဟိုတယ်တွေဘူကင်တွေပြည်နေတယ်။ပြည်သာမားရီနဲ့ပဲ KTV မှာနှက်နေတယ်။အခုဒီ live ကိုကြည့်နေတဲ့အချိန်တုန်းကပဲနေပြီးတော့ KTV အပြည့်ပဲ။နေပြီးတော့မှရှိနေတဲ့ဟိုတယ်မှာသူတို့တွေဘူချုပ်တွေဘုံမှုတွေအိမ်မပြောင်းဘူး။အဲ့ဒီနေပြီးတော့ဟိုတယ်တွေမှာအပြည့်အကုန်လုံးအခန်းအပြည့်အကုန်ယူထားတာ။ရန်ကုန်မှာရှမ်ဖွေစားတောင်းနေတဲ့ပြည်ထောင်စုမိန်းကလေးတွေ KTV မားတွေအကောလုံးနေပြည်တော်ကိုခြေတက်သွားကြပြီအကောလုံးသွားကြပြီသူတို့ကိုသွားပြီးတော့မှခြေတော်တင်ခြေတော်တင်မှုအတွက်သွားကြတာအများကြီးပဲတနိုင်ကလုံးမှရှိနေတဲ့ပြည်ထောင်စုတွေအားလုံးနေပြည်တော်ကိုခြေတက်သွားကြပြီအဲ့ဒီအတွက်အကောလုံးဖန်တီးထားတာလေတကြံပွဲမဟုတ်ဘူးဒါပြည်ထောင်စုပွဲကြည့်ရစားပွဲတကြံဆိုလို့ရှိရင်တကြံရဲ့အနှစ်သာရတွေတကြံနဲ့ပတ်သက်တဲ့အဓိပ္ပာယ်တွေဒါတွေလာရမယ်ဗျာသိရမလားအဲ့လိုမျိုးတွေဖော်ဆောင်ရမှာပေါ့တရက်ပြီးတရက်ပြီးအခုဒါတကြံနဲ့ပတ်သက်ပြီးအဓိပ္ပာယ်လည်းမဖော်ဘူးနော်ကြည့်ရစားပွဲလို့ခေါ်တယ်တကြံပွဲမဟုတ်ဘူးအကြမ်းဖက်စစ်ကောင်စီရဲ့ကြည့်ရစားပွဲအကြမ်းဖက်စစ်ကောင်စီစီစဉ်တဲ့ကြည့်ရစားပွဲမြမယဉ်ကျေးမှုတကြံပွဲမဟုတ်ဘူးဒါကဘာလဲဆိုသူတို့ရဲ့ဒီအကြမ်းမစစ်ကောင်စီရဲ့စိတ်နေသဘောတဘာဝကိုတကဘာလုံးကိုထုတ်ပြလိုက်တာ ਨੇ အတူတူပဲသူတို့တွေဒီပြည်သူလူမျိုးစိတ်သက်ရှိတယ်ပ
ပြည်သားလူတွေနဲ့ပြောပါတယ်ပြည်သားကဲတူတော့ YouTube လူတွေနဲ့တူပြေဝနေတယ်ဆိုတာအကြောင်းတရားတွေသူတို့ကဒါတွေကိုပြတယ်နော်ကျက်တိမင်္ဂလာအဖျာဖျာနဲ့ပြေဝနေရမယ်နော်နောက်ဘာမှဒီလိုမျိုးຢာတိဒီလိုမျိုးຢာတိဒီလိုလာတွေမှာဆိုလို့ရှိရင်အထူးသဖြင့်နိုင်ငံကြီးကလည်းမကောင်းတဲ့အတွက်ကြောင့်ဒီလမ်းမထပ်တွေပေါ်မှာသွေးဆုံးခဲ့တဲ့သူတွေကအများကြီးရှိတဲ့အတွက်ကြောင့်ပရေးရွတ်တာတွေနော်ပရေးရွတ်တာတွေနော်ဒီရန်ကုန်မြို့ဆိုလို့ရှိရင်လမ်းတစ်လျှောက်ဘုံကြီးတွေအများကြီးပဲလမ်းလျှောက်ပြီးတော့မှပရေရွတ်တာတွေနော်တရားနာတာတွေအမြဝေတာတွေကဲဒါမျိုးလေးတွေနဲ့ပေါ့နော်နောက်ပြီးတော့မှအတားကြီးအေးအေးချမ်းချမ်းလေးတွေနဲ့ဘာသာပေါင်းစုံအားလဲကိုဘာသာနဲ့ကိုအတူနော်အာယုန်တွေပြုပြီးတော့မှမြန်မာနိုင်ငံအေးချမ်းမှုတော့ကိုသွားပြီးတော့မှလောက်ကြမယ်ကုသိုလ်ယူကြမယ်ကိုယ့်ရဲ့မြန်မာတကြံကိုဒီတိုင်းသွားမယ်ဖလိုးတွေနဲ့သူချပြမှာလीနော်ဟုတ်တယ်ဒါဖာဆန်နဲ့ပွဲလို့ခေါ်တယ်အကြမ်းမဲ့စစ်ကောင်စီစီစဉ်နဲ့ပြည်တစားပွဲအကြမ်းမဲ့စစ်ကောင်စီစီစဉ်တဲ့ပြည်တစားပွဲတကြံပွဲမဟုတ်ဘူးပြည်တစားပွဲလို့ခေါ်တယ်အဲ့ဒါကြောင့်တို့ရဲ့စီစဉ်ပုံစီစဉ်တဲ့ဟာတွေအားလုံးကပြည်တစားဆန်တယ်တို့နဲ့ပတ်သက်တဲ့လူတွေအားလုံးကပြည်တစားလိုပဲဇယိုက်ဆန်ကြတယ်ညီမယဉ်ကျေးမှုအမွေအနှစ်ဘာမှပုံမပြအဲ့ဒါအဲ့တော့ပြည်သူကအိမ်ထဲမှာနေရယ်အိမ်ထဲမှာနေတဲ့ပြည်သူလူထုကလမ်းပြတတ်တယ်အိမ်ထဲမှာနေတဲ့ပြည်သူလူထုကညီမယဉ်ကျေးမှုအမွေအနှစ်အနှစ်သာရကိုသိတယ်ဥပုသ်ဆောင်ရမယ်ဆိုတာပြည်သူအိမ်ထဲမှာရှိတဲ့သူတွေကသိတယ်အမြပေးဝေရမယ်ဆိုတာအိမ်ထဲမှာရှိနေတဲ့လူတွေကသိတယ်အသက်ကြီးတဲ့သူတွေကိုယူသေးရမယ်လေးစားရမယ်တော့မခွင့်လွတ်နိုင်တဲ့ကိစ္စတွေအားလုံးကိုဒီတစ်ချက်မှာခွင့်လွတ်နိုင်စရာရှိအောင်လို့ဘလို့နှလုံးသားလေးကိုပြင်ဆင်ရမယ်ဆိုတာအိမ်ထဲကလူတွေကသိဒီလိုမျိုးဒီလိုမျိုးဒီလိုမျိုးမြမရင်ကျင်းမှုကိုဖျက်လို့ဖျက်ဆီးကောင်းနေတာအဲ့ဒါညီနားမလဲနော်အဲ့ဒါညီနားမလဲနော်တတော်လေးကိုအဲ့တော့ကျွန်တော်တို့ကတော့ဘလို့တုံးတက်လဲဆိုတော့ဒါဟိုပါပေါ့တကြံမဟုတ်အကြမ်းမဲ့စစ်ကောင်စီရဲ့စီစဉ်တဲ့ပြည်တစားပွဲအကြမ်းမဲ့စစ်ကောင်စီစီစဉ်တဲ့ပြည်တစားဒီပွဲမှာသူတို့ဒီအကြမ်းမဲ့စစ်ကောင်စီတွေလက်အောက်မှာရှိနေတဲ့ KTB လုပ်ငန်းတွေအများကြီးမှရှိနေတဲ့စော်လေးတွေကောင်မလေးတွေပူးပေါင်းပါဝင်ပြီးတော့မှဆင်နွှဲကြတဲ့ပွဲနော်အဲ့တော့ဒါကပြည်တစားပွဲလို့ခေါ်တယ်။အကြံပွဲမဟုတ်ဘူး။အကြံမဲ့စစ်ကောင်စီစီစဉ်တဲ့ပေါ်ပေါ်ပပင်းနဲ့ရတဲ့မြမယဉ်ကျေးမှုအမွေနဲ့တိတ်ခါလုံးဝမရှိတဲ့ပြည်တစားပွဲ။အဲ့တော့ပြောနိုင်ပါလေပြည်သူလူထုကပြောပြလို့ရတယ်နော်။ဒီအချက်လက်တရားဒီလိုတွေရှိရယ်။ဒီပုံစံတရားဒီလိုတွေရှိတယ်ဆိုတဲ့အကြောင်းဒါပြောလို့ရပါတယ်။ပြည်သူကအမြင်မတော်တာကြီးပြောပိုင်권ရှိတယ်။ပြည်သူလူထုရဲ့ပါစပောက်ကိုတော့ပိတ်လို့ရပြည်သူလူထုကလည်းဒီအကြောင်းကိုပြောတဲ့ခါမှာမြန်မာနိုင်ငံကိုချစ်လို့ပြောတာလေမြန်မာနိုင်ငံကိုတန်ဖိုးထားလို့ပြောတာသူတို့ကအဲ့လိုမျိုးမဟုတ်ဘူးငါပြောတယ်လို့ငါလုံးတယ်လို့မလုံးနဲ့အဲအဲ့လိုမျိုးလာတာရမလား No တရိษံတော်မှာသူတို့ထက်အတိတရားရှိုံမယ်ဟိုကသူတို့ကတရိษံထက်ကိုဘယ်လိုပြောမလဲအတိတရားကင်းမယ်တရိษံเนี่ยအတိတရားရှိမယ်နော်သူတို့ကတရိษံနေထက်ကိုအတိတရားကင်းမဲ့ကဲကျွန်တော်တို့သတင်းထူးတွေနဲ့တခါလဲဆက်ပြီးတော့မှစပီယာလုပ်ပေးပါမယ်ကဲအားလုံးကပင်လယ်ဘူးတိုက်ပွဲကိုစိတ်ဝင်စားနေရမလားပင်လယ်ဘူးတိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါစပီယာလုပ်ပေးမယ်ပင်လယ်ဘူးတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဘက်က30ကျော်တိတ်ဆုံးပါတယ်တိမ်ပါဘောနောက်ကွယ်မှာရှိနေတဲ့ကောင်တွေအားလုံးကဖာတကြံလုံးနေရအောင်နောက်ကွယ်မှာရှိနေတဲ့လူတွေကပြည်တစားပွဲလုပ်နေတာကိုနော်အဲ့တော့နောက်ကွယ်မှာအုပ်ချုပ်နေတဲ့ကောင်တွေကဖာတကြံတွေလုတ်တယ်ပြည်တစားပွဲတွေလုတ်တယ်အဲ့တော့ရှေ့တန်းမှာသွားတဲ့ကောင်တွေအားလုံးကပုံပြီးအကြဆုံးများတယ်နော်ဘာဖြစ်လို့လဲတလားနောက်မှာရှိနေတဲ့အုပ်ချုပ်တဲ့သူတွေကအတွေးခေါ်မရှိတော့ဘူးနော်အတွေးခေါ်မရှိတော့ပြည်တစားအတွေးခေါ်ပဲရှိတယ်အဲ့တော့တိုက်ပွဲကိုသွားတဲ့သူတွေအားလုံးကလည်းကြမှာပဲအခုပင်လယ်ဘူးတိုက်ပွဲမှာအကြမ်းမစစ်ကောင်စီဘက်ကအယောက်30ကျော်တေးတယ်တေးတဲ့အပြင်ကိုစစ်တပ်ဗိုလ်မှူးရဲ့ဗိုလ်များအပအဝင်စစ်သားတွေအခုဆိုလို့ရှိရင်ကျွန်တော်တို့အရှင်ဖန်ထားပါလေလက်နက်ခဲတွေကိုလည်းတော်တော်များများကျွန်တော်တို့တင်ဆက်ထားပါရခင်ဗျာစကိုင်းတိုင်းပင်လယ်ဘူးမြို့ကို KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်တွေကအီပီလာစမ်းပိုင်းမှာဝင်ရောက်ပြီးတော့မှထိန်းချုပ်ပြီးတဲ့နောက်မှာဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်လေတပ်ကလေကြောင်းနဲ့အချင်းကြီးများစွာတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်ပြန်လည်ဆုတ်ခွာခဲ့ရပြီးတော့မှအကြမ်းမဲ့စစ်ကောင်စီစစ်တပ်ဘက်က30ကျော်တေဆုံးပါတယ်ဗိုလ်မှူးနဲ့ဗိုလ်များအပအဝင်စစ်သားများအခုချိန်မှာအရှင်ဖမ်းမိထားပါတယ်လက်နက်ခဲနေလေတင်ဆက်ရမိပါတယ်ဆိုပြီးတော့မှပင်လယ်ဘူး PDF တရင်အကြီးမြစ်တွေကနေပြီးတော့မှဒါကျွန်တော်တို့သိရပါတယ်
အဘိနာဆလီယနေမှာရန်ကုန်မြောက်တကုန်မင်္ဂလာတုံးအရှိတကုန်လှေကူတို့မှာဘုံနေဇက်တိုက်ပေါက်ခွဲပါတယ်။မုံရွာမြို့ပေါ်မှာလည်းကျွန်တော်တို့ဒါပစ်ခတ်မှုတွေတိုက်ခတ်မှုတွေဖြစ်ပေါ်ခဲ့ပါတယ်ခင်ဗျာ။မကွေးတိုင်းမှာဆိုလို့ရှိရင်လည်းဒါပြည်သူ့ကကွေးတပ်ဖွဲ့မှလူငယ်ရဲဘော်များရဲ့လေ့ကျင့်မှုတွေကိုကြည့်မယ်ဆိုလို့ရှိရင်အင်မတန်အားရပါတယ်။နော်အဲ့တော့ပြည်သူနဲ့ပတ်သက်တဲ့လူတွေကဒီတွန်လိုင်းနဲ့ပတ်သက်ပြီးဒါလက်ရုံးကြီးနှလုံးကြီးအမြဲတမ်းတွေးနေတယ်။တော်လိုင်းနဲ့ပတ်သက်ပြီးတော့မှအမြဲတမ်းပြင်ဆင်နေ။အကြမ်းမစစ်ကောင်စီတွေဘက်ကလူကဘာမှမပြင်ဆင်ဘူး။အကြမ်းမစစ်ကောင်စီဘက်ကလူတွေကဘာတွေပဲလုပ်နေလဲဆိုလို့ရှိရင်တိုက်ပွဲကိုသူတို့မပြင်ဆင်ဘူး။သူတို့ဘက်ကဘာတွေပြင်ဆင်လဲ။ဖာဆန်တဲ့ပွဲတွေပြင်ဆင်တယ်။ပြည်ထောင်စုပွဲတွေပြင်ဆင်တယ်။နော်။ပြည်သူလူထုကအာရုံမပြောင်းဘူး။ပြည်သူလူထုနဲ့ပတ်သက်တဲ့အရာတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီတော်လိုင်းနဲ့ပတ်သက်ပြီးတော့မှပြင်ဆင်တယ်။တော်လိုင်းနဲ့ပတ်သက်တဲ့အရာတွေကိုပဲဒီဇိုင်းမမှန်နဲ့ပြင်ဆင်တော့တွေ့ရပါလေပကုတ်ကူမျိုးရှောင်လမ်းပေါ်မှာအကြမ်းမစစ်ကောင်စီစစ်တပ်လုံခြုံရေးကိစ္စကံကို PPDF တပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်တဲ့အတွက်ကြောင့်အကြမ်းမစစ်ကောင်စီတွေဘက်ကစစ်သား2ဦးလည်းကြာဆုံးခဲ့တယ်လို့ဒါကျွန်တော်တို့သိရပါပါတယ်ခင်ဗျာကလေးမျိုးမှာမျိုးရင်းတိုက်ပွဲတွေလည်းဖြစ်ခဲ့တယ်လို့ပြင်းထန်ခဲ့ပါလေပြည်ကြီးတကောမှာဆရာတော်ကိုယ်တိုင်ဦးဆောင်မြို့မှာဖက်စစ်တကူတို့မျိုးနှူးစော်ကြီးညာတပိတ်တွေဆက်လက်ပြီးတော့မှဒီနေ့ညမှာလည်းဆက်လုပ်ပါတယ်အောင်မြင်ပါတယ်လက်ဗရောင်းတော်ဒေတာပင်မတပိတ်စစ်ကြောင်းအကြမ်းမစစ်ကောင်စီတွင်လည်းချိတဲ့ဆန္ဒပြမှုတွေတွေလည်းအောင်မြင်ခဲ့ပါတယ်။ရင်းမပင်မကျွတ်ရမှာလည်းဒေတာခံပြည်သူတွေကစစ်အာဏာရှင်တွင်လည်းချိတဲ့ဆန္ဒပြမှုတွေတွေဇက်တိုက်ဆုပ်သလိုအောင်မြင်ခဲ့ပါတယ်ခင်ဗျာ။မန္တလေးမှာရှိနေတဲ့တန်ခါသမကဆရာတော်ကြီးကလည်းဒီအကြမ်းမစစ်ကောင်စီတွင်လည်းနဲ့ပတ်သက်ပြီးတော့မှစန့်ကျင်မှုတွေဆန္ဒပြခဲ့ပါတယ်။တကြံအကြမ်းနေမှာအကြမ်းမစစ်ကောင်စီကပြုလုပ်တဲ့တကြံမတ်တပ်မှာပါဝင်ခဲ့ကြတဲ့အမှုပညာရှင်များစင်ရင်များကိုဝိုင်းကောက်ပြုလုပ်ရင်ထပ်မံပြီးတော့မှကြီးညာပြီးတော့မှနှူးဆော်ထားပါတယ်ခင်ဗျာ။တည်တယ်နော်အဲ့တော့အကြမ်းမစစ်ကောင်စီတွေဘက်ကပြုလုပ်တဲ့ပေါ့နော်တကြံနေမန်တက်တီမှာဘယ်အစူရော်တွေကတွားပြီးတော့မှပျော်ကြတယ်ဘလို့မြူတူးကြတယ်ဆိုတာအလုံးမှတ်ထားတယ်နော်အလုံးမှတ်ထားတယ်ပြည်သူကိုတံမိုးထားပါလူစွမ်းအားအရင်းမြစ်ကိုတံမိုးထားပါအဲ့ဒါကိုကျွန်တော်လေထက်တလဲလဲပြောချင်တယ်နော်လက်ဘရောင်းဒေတာမှာပီတီအာပေါ်မှာစီးခဲ့တဲ့တွေကိုတကြံရင်းနဲ့မစီးကြောဘနာကိုကန်ဆယ်ဖက်စစ်စစ်တဲ့ဆန့်ကျင်ဆန္ဒပြခြင်းအစီအစဉ်တွေအောင်မြင်ပါတယ်နော်စားကြမရှိဘူးလားပြည်သူလူထုကိုတစ်ချက်လောက်អော်လိုက်ပါ။အိုးကျွန်တော်စားကြမရှိပါဘူးသူပြောလိုက်ပြည်သူလူထုကဒီတိုင်းပြင့်မထားပါဘူးကြွေးမှာပေါ့နော်။အကြမ်းဆစ်ကောင်စီရှိမှာတော့ဒူးတော်မထောက်ပါနဲ့ယုံမို့တိတ်ကောင်းနေ။နော်။တွေးစွန်းတဲ့ငွေတွေကိုဘာဖြစ်လို့ကျွန်တော်တို့ရဲ့ဘဝတွေထဲကိုဆွဲသွင်းပါလဲနော်။အဲ့တော့ပြည်သူလူထုစားကြမရှိဘူးလားခင်ဗျာအစိုးရပဲဖြစ်ဖြစ်တေးဥဆောင်မှာဖြစ်ဖြစ်ပြည်သူလူထုများကျမစားကြမရှိပါဘူးအိမ်မှာရှက်စရာမလိုပါဘူးနော်။အဲ့လိုမျိုးအဆိုင်စီလို့ဆိုအရန်ရှက်ဖို့ကောင်းတယ်ตัวตั้วแม่ลีนแล้วจ้ะตะမျိုးตูยောက်ตัวน่ะตะမျိုးสรอกปี่ดูลูดูอ่ะตู้เนี่ยหนาวจ้องนี่โหไล่แต่คามาตุ้ยตัวเลยเลยเนาะอันน่ะนี่สรุปရှင်อิมแตนชัดเสียกาวเลยเนาะตีอุส่องนี่ตลอดเมียๆเนาะอสูรอดิปี่ดูอ่ะดาวท้องจี้นี่ล่ะอันน่ะจ้ะปี่ดูลูดูไม่ทีเลซาไม่หลบป่ะเนี่ยปี่ดูอ่ะไหนงงกูอุชุญอยู่เนี่ยตูดิผิดไปปี่ดูกูตําโมทาอ่าชีบูมีนยั่วชีปอเนาะမြင့်စွာရွာရှိပြည်စော်ရီတပ်ဖွဲ့ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဝင်တိုက်တဲ့အခါမှာအကြမ်းမစစ်ကောင်စီတွေဘက်ကစစ်ဗိုလ်တဦးနဲ့ပြည်စော်ရီနှစ်ဦးတေဆုံးသလိုတနက်သုံးလက်ရရှိတယ်လို့သိရပါတယ်။ဒါကျွန်တော်တို့ဒီနေ့အပီလာ14ရက်နေ့မှာတော်လန်တချံအကြနေ့မှာရန်ကုန်မြို့ကမြို့ပြပျောက်ကြားစစ်စင်ရည်နဲ့မြို့ပြပျောက်ကြားတပိတ်များတော်လန်လူငယ်များစစ်အာဏာရှင်စန်းကျင်လူငယ်ရီတော်လန်တန်ချက်တွေနဲ့ပေါ့နော်အဖိနှိတ်ခံလူထုတရက်လုံးတော်လန်စိတ်နိုးကြားစင်ရဖြုတ်ပြတင်ဆက်ခြင်းတွေပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။စားလင်းကြီးမှာအကြမ်းမစစ်အာဏာရှင်တော်လန်ဒီတာခံပြည်သူများချီတဲ့ဆန္ဒပြမှုတွေတွေစတိုက်ဆုပ်သလိုအောင်မြင်ပါတယ်။နှစ်တလင်းမှာကြံတော်စုရဆုံကြံတော်စုလမ်းဆုံအနီးမှာကင်းလဲနေတဲ့အကြမ်းမစစ်ကောင်စီတပ်ဖွဲ့တွေမိုင်းဆွဲခံရသလိုသုံးဦးတိဆုံးသလိုခုနှစ်ဦးကလည်းဒဏ်ရာရပါတယ်ခင်ဗျာ။တကြံအကြမ်းနေမှာတောင်ကြီးမြို့မှာတော်လန်တကြံတပိတ်ဆင်နွှဲပြီးတော့မှရေပတ်သူဒီဘက်ခံသူနဲ့ရေကစားမြင့်သူမရှိဘဲနဲ့တိတ်ဆိတ်စွာနဲ့ဒီနေ့ခြောက်ကတ်ခဲ့ပါလေ။တကြံအကြနှစ်မန္တလေးရှင်မြို့တော်တော်လန်တကြံတပိတ်ဆင်ရွှဲပြီးတော့မှရေပတ်သူရေပတ်ခံသူများနဲ့ရေကစားမြင့်သူမရှိဘဲနဲ့တိတ်ဆိတ်ခြောက်ကတ်ခဲ့ပါလေခင်ဗျာ။ပေါ့တဆူရွာကိုဒီအကြမ်းမစစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့မှဝင်ရောက်စီးနင်းပြီးတော့မှထွက်ပြေးတင်းရှောင်သွားတဲ့ပြည်သူတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အထက်ကြောင့်ပြည်သူ6ဦးပွဲချင်းပြီးတော့မှတီဆုံးခဲ့တယ်လို့နှစ်ဦးကလည်းဒဏ်ရာပြင်းထန်ခဲ့ပါတယ်။လက်စစ်ကောင်ရွာသားကိုကျော်စန်းကိုနဲ့ကိုဝေရန်ထွန်းတို့ကိုအကြမ်းမစစ်ကောင်စီစစ်တပ်ကဖမ်းဆီးပြီးတော့မှတပ်ဖြတ်ပြီးတော့မှမီးရှို့အလောင်းဖြောက်တာတွေကိုပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။
တချမ်းအကြမ်းနေမှာခင်ဦးမှာအကြမ်းမစစ်ကောင်စီစစ်တပ်အမြင့်ပြတ်ချင်းမုံရေးမစုတပိတ်ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်ခဲ့ပါတယ်ခင်ဗျာ။ကံကောမှလည်းကျွရပေါင်းစုံတပိတ်စစ်တောင်းဦးဆောင်နေ။ဖက်စစ်စစ်တပ်တော်လည်းကြီးတဲ့ဆန္ဒပြပွဲကို PDF တပ်ဖွဲ့များလိုက်ပါဆောင်ရွက်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဆင်အနာရှင်စံကျင်431ရက်မြောက်ကလေးမျိုးပင်မတပိတ်စစ်တောင်းကြီးတဲ့ဆန္ဒပြမှုပိတ်တည်စက်တိုက်ဆိုသလိုအောင်မြင်ပါတယ်။လှိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှတရင်အသေးစိတ်ကိုကျွန်တော်စပီကာဆက်လုပ်ပေးမယ်နော်။လှိုင်းတိုင်းရမှာအကြမ်းဖက်စစ်ကောင်စီကခန့်ထားတဲ့တဆယ်ရက်ကွက်အုပ်ချုပ်ရေးမှုနဲ့အကြမ်းဖက်စစ်ကောင်စီထောက်ခံသူများမန်တပ်ဘုံပစ်ခံရပြီးတော့မှလူတဦးထိခိုက်ပြီးတောင်မြောက်လမ်းစုံရဲစခန်းဘုံပစ်ခံရပါတယ်။မုံရမြို့မှာလည်းဖောက်ခွဲတိုက်ခတ်မှုကြောင့်စစ်သားတဦးသေဆုံးခဲ့တယ်လို့လည်းသိရပါတယ်။ဆင်အာနာရှင်စံကျင်431ရက်မြောက်ကလေးမျိုးပင်မတပိတ်စစ်ကြောင်းအစီအစဉ်နေအောင်မြင်ခဲ့ပါတယ်ခင်ဗျာ။ကံကောဒေတာမှာကျွရပေါင်းစုံတပိတ်စစ်ကြောင်းဦးဆောင်တဲ့ဖက်စစ်စစ်တပ်တော်လည်းကြီးတဲ့ဆန္ဒပြပွဲကို PDF တီကိုရိုင်းလိုက်ပါဝင်ရံပြီးတော့မှအောင်မြင်ခဲ့ပါတယ်ခင်ဗျာ။တကြံအကြနဲ့ရေစချိုမှာဒေသခံကာကွယ်ရေးကြောက်ကြားတပ်ဖွဲ့တွေကဥဆောင်ပြီးဖက်စစ်စစ်တပ်အမြင့်ပြတ်ချင်းမိုးရေးရေမဆိုးတပိတ်ပြုလုပ်ခြင်းအစီအစဉ်အောင်မြင်ခဲ့ပါတယ်။ရန်ကုန်တင်ငန်းကျောင်းမှာကျွန်တော်တို့တကုံတက္ကသိုလ်ကျောင်းသားများဥဆောင်ပြီးတော့မှတော်လန်ရေးမှာပျော်ပွဲရှင်ပွဲမရှိတိုက်ပွဲပဲရှိပါတယ်။စာတန်းတွေကိုချိတ်ဆွဲပြီးတော့မှဇန္နာပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ရန်ကုန်အလုံးမြောက်တကူနဲ့အင်းစိန်တို့မှာဘုံပေါက်ကွဲခဲ့ပါတယ်။မန္တလေးမှာလည်းဘုံဒီစက်တိုက်ဆိုသလိုတိုက်ခဲ့များဖြစ်ခဲ့ပါတယ်။မြင်းချက်နဲ့တဝဲတကြံမတ်တပ်များအနီးမှာလည်းဘုံပေါက်ကွဲမှုတွေဖြစ်ခဲ့ပါတယ်ခင်ဗျာ။မြိတ်မှာအကြမ်းဆင်းရနာရှင်စံကြီးဆာယာတပိတ်ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်သလိုဟင်္ဒရာနဲ့ဘကူမှာတကြံအကြနေမှာရေမဆိုးတပိတ်ပြည့်ဆင်းရနာရှင်ကိုစံကြီးဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။တည့်ရချောင်းမှာလည်းအကြမ်းဆင်းအာနာရှင်စံကြီးတပန်းတကြံတပိတ်ပြုလို့ချင်းအစီအစဉ်နဲ့အောင်မြင်ခဲ့ပါတယ်။ပလိတ်မြို့မှာရှိနေတဲ့အမှတ်14ရဲတပ်ရင်းကိုစစ်ကား PDF ကပစ်ခတ်တဲ့အတွက်ကြောင့်ရဲ၄ဦးတည်ဆုံသွားပါပြီ။နှစ်ထိုးကြီးမှလည်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များလက်နက်ကြီးဖြင့်ပစ်ခတ်ခံရပြီးစစ်သားထိခိုက်တည်ဆုံမှုတွေရှိခဲ့ပါတယ်ခင်ဗျာ။ရွှေဘူမန္တလေးလမ်းရေထွက်ကြေးရွာနီးမှာတံပိုတိုးဂိတ်မိုင်းခွဲခံရပြီးတော့မှ PDF များကအဆောင့်စစ်တပ်ကိုပစ်ခတ်တိုက်ခိုက်တဲ့ရုပ်သံတွေနဲ့လူမှုကွန်ရက်ပေါ်မှာကျွန်တော်တို့တက်လာပါတယ်။ရှုဘုံမှာလည်းကျွန်တော်တို့ဖက်စစ်တကြံထူတော်နဲ့ကြွကြွတန်နေတဲ့သူအကြမ်းဖက်စစ်အာဏာရှင်စံကြီးဆန္ဒပြချီတဲ့တပိတ်တွေအောင်မြင်ခဲ့ပါလေ။မကွေးတိုင်းစောမြို့နယ်မှာလည်းဒါကြက်ခတ်ရွာအနီးမှာအကြမ်းဖက်စစ်ကောင်စီစစ်တပ်ကရဲရင်များနဲ့ပစ်ခတ်တဲ့ VOF လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါလေခင်ဗျာ။ဒဝဲမှာလည်းတကြံအကြနေမှာအတန်တိတ်တပိတ်ဖြစ်စစ်အာဏာရှင်ကိုစံကျင်ဆန္ဒပြခဲ့ကြပါလေ။အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာအန်ယူဂျီဝန်ကြီးများနဲ့ NOI မြန်မာမိသားစုများတွေ့ဆုံနေပါပြီခင်ဗျာ။မုံရွာမှာကတော့တကြံအကြနေမှာအတန်လေးတပိတ်ပြည့်ဆင်အာနာရှင်ကိုစန့်ကျင်ဆန္ဒပြခဲ့မှုတွေအောင်မြင်ခဲ့ပါတယ်။တနင်္လာနေ့တိုင်းလောင်းလုံးကံပေါက်ဒေသတွေမှာဆင်အာနာရှင်စန့်ကျင်နဲ့လက်အောက်တကြံပွဲပါဝင်ခြင်းမရှိဘဲအတန်လေးတပိတ်ပြည့်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။သူရချာအနေနဲ့လမ်းပေါ်မှာပြစ်တက်ခံလိုက်ရတဲ့ဘုံဘူးကလေးဖြိုးအောင်မကျွတ်မလွတ်ပဲချင်းချောက်မှုတွေရှိနေပြီးတော့မှ Facebook ဝန်ထမ်းတွေကအခုဆိုလို့ရှိရင်ကြောက်လန့်နေတယ်လို့သိရပါတယ်ခင်ဗျာ။တကြံအကြနေမှာလောင်းလုံးမှာဆင်ရနာရှင်ဖြုတ်ချရေးလမ်းမပေါ်ထွက်ပြီးတော့မှဆန္ဒပြမှုတပိတ်တွေဇက်တိုက်ဆူသူလို့အောင်မြင်ခဲ့ပါတယ်။အကြမ်းမစစ်ကောင်စီဘက်ကနော်ကျွန်တော်တို့တေဆုံးမှုတွေရှိပါတယ်88ယောက်။အဲ့တော့ဒီနေ့ဘယ်လောက်ထိထက်ကြလဲတော့မသိဘူး။ထပ်ပြီးသူတို့တွေဘက်ကတော့ဆုံးရှုံးမှုတွေအများကြီးရှိပါတယ်။အဲ့မိဘပြည်သူများဒီအကြမ်းဖက်စစ်အာဏာရှင်တွေကသူတို့တွေဒီတဖြည်းဖြည်းနဲ့ရုံလုံးပေါ်လာတယ်သူတို့ကကြံပွဲလုပ်တာမဟုတ်ဘူးကြီးတစားပွဲလုပ်တာနော်ဖာပွဲလုပ်တာပေါ့နော်ပြီးကြံပွဲမဟုတ်ဘူးဒါတွေကကြံပွဲလုပ်လို့ရှိရင်ကြံရဲ့ဂုံအင်္ဂါလက္ခဏာတွေကြံနဲ့ပတ်သက်တဲ့ရိုးရာလက္ခဏာတွေအားလုံးကပေါ်လွင်နေရမယ်နော်သူတို့ရဲ့ဒီကြံစင်နွယ်မှုတွေအားလုံးကဂုံအင်္ဂါလက္ခဏာတွေမပေါ်လာဘူးနော်အဲ့ဒါမျိုးအသက်50နဲ့ငါ60ကျော်နေတောင်မှဟိုတယ်ကိုစင်းလုံးဟိုတယ်တစ်ခုလုံးကိုငှားပြီးတော့မှတညလုံးအရက်တွေတောက်တယ်ပြည်တစာမာရီနဲ့ပျော်ပါတယ်နော်မော်ရယ်မာရီနဲ့ပျော်ပါတယ်နော်ဟိုတယ်အခန်းကြီးထဲမှာနော်အဲ့လိုမျိုးအသက်55 65အသက်60ဆိုရဲလူကြီးတွေကိုရံကူကအဲ့လိုမျိုးဟိုတယ်ထဲမှာအတူတူအိတ်ကြတယ်ပျော်ပါတယ်မနှက်ကြတော့မှတမုတ်တွေတမုတ်တွေဆိုပြီးတော့မှဖျားစာတွေပါတယ်ဖះတရားကိုင်းဆိုင်တို့လူဘာလို့လူနဲ့မိုင်းဒီမှာကောက်တင်ကြအဲ့ဒီလူတွေကိုကျွန်တော်တို့အားလုံးသိပါတယ်ဘလောက်တိပြည်တစာဆန့်တယ်လဲဘလောက်တိဖြက်စီးနေတယ်လဲဆိုတဲ့အရာတွေအဲ့တော့တွားပြီမ
မြန်မာနဲ့ပတ်သက်တဲ့ယဉ်ကျေးမှုအမွေအနှစ်တရားလုံးဝမရှိတော့အကြမ်းမဆစ်ကောင်စီကလည်းသူတို့အတွင်းလူတွေကိုဖျက်ဆီးပလိုက်ပြီသူတို့အကြမ်းမဆစ်ကောင်စီကိုရံကိုကလည်းပျက်စီးနေတယ်သူတို့အထဲထဲမှာရှိနေတဲ့လူတွေအားလုံးကလည်းကိုကျင့်တရားသိက္ခာအကျင့်သီလတမာတိမရှိတော့နိုင်ငံဦးဆောင်တဲ့လူတွေဆိုတာလူကြီးတွေဆိုတာအရာရာကပုံသက်တွေကောင်းပြရမယ်ပုံသက်တွေကောင်းပြမယ်အခုကငါတို့ခေတ်ရောက်ပြီဟေးဆိုပြီးတော့မှလေတကယ်တော့သူတို့ခေတ်မရောက်ပါဘူးပြည်သူလူထုကစောင့်ကြည့်နေတဲ့ဟာကိုအဲ့ဒါပျော်ပါတယ်ဟိုတယ်စင်းလုံးငားတယ်ဖျံတရားမလုပ်ကြဘူးအသက်55 65 60ဝန်းကျင်နေအဲ့ဒီဟိုတယ်ကြီးထဲမှာသွားပြီးတော့မှသူတို့တွေဒီညလုံးကဲကြတာမနဲ့ရောက်တော့မှဘုံကြီးเจ้าကိုဘာလုပ်မယ်ဘာပို့မယ်ဆိုတဲ့ဟာတွေမိုင်းဒီမှာကောက်တင်ကြတိတ်ရှက်ဖို့ကောက်အဲ့ဒီအရာကြီးနော်မတိတာကြာနေတာညလုံးဘလို့ကဲတယ်လဲဘလို့မျိုးမူမူယူယူကဲကြလဲဆိုတာအကုန်လုံးမှတ်တမ်းနေရှိပါတယ်နော်ဟုတ်ပြီလားအရန်ယုံဖို့ကောက်တယ်ညီမမုံဆုံးကတော့မြမယဉ်ကျေးမှုကိုမြောင်းထဲကိုတွန်ချလိုက်တာမြမယဉ်ကျေးမှုဖျက်ဆီးလိုက်တာမြမယဉ်ကျေးမှုဖျက်ဆီးလိုက်တာမြမပြည်သူပြည်သားတွေရဲ့ဘဝတွေကိုစော်ကားလိုက်တာ ਨੇ အတူတူပဲခင်ဗျားတို့အကြမ်းစစ်ကောင်စီလှုပ်ပုံကိုင်ပုံတွေအားလုံးနော်အခုဒီတကြံမန်တပ်တွေမှာလှုပ်ပုံကိုင်ပုံတွေအားလုံးကမြမပြည်သူလူထုရဲ့ဘဝတွေအားလုံးကိုစော်ကားလိုက်တာ ਨੇ အတူတူပဲမြမနိုင်ငံနဲ့ပတ်သက်ပြီးစော်ကားလိုက်တာ ਨੇ အတူတူပဲနော်တကပါလုံးကလေးစားရမယ့်တကြံကိုခင်ဗျားတို့ကဖျက်ဆီးပလိုက်တာနော်တကမာလုံးစောင့်ကြည့်နေပါတယ်မှတ်ထားပါမဲခိုးတယ်ဆိုတော့တစ်ချက်တည်းနဲ့ခင်ဗျားတို့ဒီအမျက်ထုတ်နေတာတိတ်ရှက်ဖို့ကောင်းတယ်အဲ့ဒါဒီမဲခိုးတယ်ဆိုပြီးခင်ဗျားတို့မတရားဆွဆွဲချက်ကလေးတွေနဲ့အတူခင်ဗျားတို့တွေကတက်လာကြတယ်ခင်ဗျားတို့လှုပ်တဲ့အရာတွေကပို့ပြီးတော့မှအကျင့်ရုပ်တယ်ရုပ်ပတ်ဆံမှုပို့ဆံတယ်နော်မကြပါဘူးဒီဘွဲ့ပြည်သူလူထုပဲနိုင်ပါတယ်ခင်ဗျားတို့တွေဒီကောင်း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 ကန့်ကြီးထိုင်ဒါဒီ88မဟုတ်ဘူးเนาะရှူဝါရောင်တော်လိုင်းခက်လည်းမဟုတ်ပါဘူးဒါ2020နဲ့နှစ်ခင်ဗျားတို့တွေရဲ့မြန်မာနိုင်ငံပေါ်မှာကန့်ကြမ္မာစိုးတွေဖန်တီးခဲ့တဲ့အရာတွေအားလုံးကိုဒီနှစ်တက်ကိုပြီးလို့ရှင်ခင်ဗျားတို့အကြမ်းမဆစ်ကောင်စီအုပ်စုတွေအကုန်လုံးပြန်ရိုက်ပြန်ပြီးတော့မှခန်းစားမယ်ကာလလာမယ်เนาะဟုတ်ပြီလားအခုတော့ခင်ဗျားတို့တွေပျော်လိုက်ကြအောင်ပေါ့ခင်ဗျားတို့အကြမ်းမဆစ်ကောင်စီအုပ်စုတွေပျော်လိုက်ကြအောင်ပေါ့ပြီးလို့ရှင်အားလုံးဒီအတူရောအရင်ရောအကုန်လုံးဆက်ဖို့တာပြင်တာเนาะကျေးဇူးတင်ပါတယ်